တင်နိုင်အောင်ကြံပြောတော့ဗာချလိုက်ရဲ့ချိန်လိုက်ရဲ့ဆိုရင်ငါနှစ်ခါလောက်ခြေလိုက်တာလေဖုန်းတော့မဆက်တော့တွေ့မယ် Hello အဲ့တော့နင်ကကြိုက်တယ်ဆိုပြီးဖုန်းလည်းမဆက်ဘူးအဲ့ဒါဘာသဘောလဲဩမဟုတ်ပါဘူးနင်ကလေငါအရင်တော့ဖုန်းဆက်တော့နင်ကခြေနေပြီးတော့ငါခြေချင်းမခြေချင်းနင်ကဖုန်းဆက်ရမယ်မဟုတ်လားဟမ်ငါနင်ကကြိုက်ချင်းမခြေချင်းနင်ကကြိုက်နေရမယ်လေThey ask you how you are, you just have to say that you're fine. I'm going to get into it because they would never understand. ဒါထားပါတော့ဒါနဲ့ငါရေခဲမှုလဲစားခြင်းနဲ့ဘာပဲသီးလဲတောက်ခြင်းနဲ့အဲ့ဒါငါပြင်လဲမထွက်ရဘူးဖြစ်နေဘယ်လိုလုပ်ရင်ကောင်းမလဲမသိဘူး။အော်မဟုတ်နဲ့နင်စားခြင်းငါဝယ်ပေးပါဘော။နင်ကလေဒါနဲ့နင်ဘာရတာစားခြင်းလားကြီးရမဟုတ်ဘူး။နင်မဲငါ့ကိုချိန်တယ်ဆိုအဲ့ဆိုငါချိန်ကိုနင်သိရမှာပေါ့။ဟောသိတယ်သိတယ်နင်ချိန်ကြတာသိတယ်။ပြီးတော့ဟာအဲ့ဆိုလေเฮ้ยฮัลโหลဒီမှာနေပြောတဲ့ဘာဘယ်ဒီနဲ့ရေခဲမုတ်အမျိုးပတ်ပြီးဝယ်လိုက်ပြန်စမ်းမဟမ်ဘာကြီးလဲငါကြိုက်တဲ့ဘာဘယ်ဒီတစ်စိတ်လည်းမဟုတ်ဘူးဟုတ်ပြီဘာဘယ်ဒီကအကုန်တူတူပဲနေလက်ဖက်ချောက်ဖူးကြီးလားဘာကြီးလဲပြန်စမ်းရေခဲမုတ်ပေါ့ငင်ကြိုက်တဲ့စတော်ဘယ်ရီရေခဲမုတ်ဘာအင်းကစတော်ဘယ်ရီကြိုက်တယ်မင်းတိတိတယ်နေပါလို့စတော်ဘယ်ရီဝယ်လာတော့နင်စတော်ဘယ်ရီကြိုက်လို့ငါစတော်ဘယ်ရီဝယ်လာလीငါမင်းနေရလေအဲ့ဒါပဲလीငါစတော်ဘယ်ရီကြိုက်နေမသိနေပါလို့စတော်ဘယ်ရီဝယ်လာ What the fuck Hello ဟေးပြောပါလေဖျော်သားကြီးလုံးမောင်ကွာငါ crash လေးကဘာပြန်နေမှမသိဘူးကွာနင်ပါလို့စတော်ဘယ်ရီနင်စတော်ဘယ်ရီကြိုက်လို့ငါစတော်ဘယ်ရီငါမင်းနေရလေအဲ့ဒါပဲလीငါစတော်ဘယ်ရီဟဲ့လို့ကွာငါလည်းဘယ်လိုလုံးမောင်မှမသိတော့ဟာဟဲ့အောင်မင်းအဲ့ဒါဘာခဏညာလာငန်းကြီးလို့အဲ့လိုဖြစ်နေတာဒီကွာမင်းမိမတွေကြောင့်မင်းအဲ့လောက်တောင်မသိဘူးလားဟောအဲ့လိုလားဟမ်ဒါနဲ့မင်းကဘယ်လိုသိအာကျော်ကြီးလေကားတက်လာစီးဆက်တောင်ကြိုက်တယ်ကွာကဲစသင့်မယ်ဟောအဲဆာမင်းက365အာဆီယမ်အင်စာပေးတာမင်းနေပြီချင်းနေPharmacology is a stereo မနေ့ကပြီးတဲ့အင်သာဆိုမယ်ဒီရဲ့သားဟိုအင်သာမပြီးသေးဘူးဒီချက်နေဒီဒီလောက်အင်သာနည်းနည်းတစ်စောက်ပပလေးကိုနင်ဘာလို့မပြီးသေးရလဲအာငါနော်ငါခါနာနေကြတယ်နင်သင်ပေးရနော်အဖေဖုန်းလိုက်မဆေးရှော့ဆေးရှော့ကဲအဲ့ဆိုရင်မနေ့ကသင်ထားတဲ့ဟာလေးဆိုမနေ့ကသင်တာကBiology is the study of biology is the နင်ဒါလေးတော့မရဘူးလားနင်မမနေ့ကမှသင်တာလေလုံးဝလက်လက်ဆက်ဆက် so fresh လက်လက်ဆက်ဆက် so fresh ဒီမှာဒီချက်ပွဲချဲနေရပဲဒီချက်အရင်တော့ဆိုအရင်သဘောကောင်းနေတာအော切切切切切切切你沒搞聽沒切你沒搞沒聽了就能攬嘛塞穩穩你啦切啊嘞 You see the drip I'm fitted up up in my car in the giddy up secure the What ခုမှမေတ္တာဝါတော့တယ်လိန်မလိုက်တာသားရဲ့ခြေဟိုကလေသားဒီနေ့လေတနာရီလောက်နောက်ကြပါတယ်ဩတနာရီလောက်နောက်ကြရမြတ်သားရဲ့ဖြစ်တတ်ပါတယ်ပြင်မကားတွေပိတ်တယ်လေပြော်လေတာဒီဆေးဝင်ဝယ်ရတော့လေဒီချိန်ကဒီချိန်ကိုနေမကောင်းဖြစ်တယ်ဗျာအဲ့တော့ဆေးဝင်ဝယ်ရတော့အင်ဂျာလည်းမကြက်မိလိုက်ဩတာရေမိဘဆရာကိုတီးတတ်တဲ့ចောင်းသားပဲအောင်မြင်မှာတာဒီအင်ဂျာလုံးလုံးမလုံးလို့အောင်မြင်မှာ They ask you how you are you just မနေ့ကတီးနာလေတော့လည်းလည်းဆက်ကတော့ fresh no fresh အမေဂျွန်ဟဲဒီမှာအသက်ခေါ်တော့မယ်အမလေအဲ့ fuck game ရစောနေနော်ခေါ်မကြအောင်မကြပေါ့လို့ပဲသာဟာတပီးတော့ပြီကနေပါစားမှာလေအမငါနေမေမရှိတော့ငါချက်ကျူရမှာနေတော့အော်အမချက်တယ်ရင်ကစားလို့လည်းမကောင်းဘူးနဲ့ဗျာ No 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 အမလေဟဲ့အာဟာနာလိုက်တာဘောင်းနာလေရိုက်နေတာအမလေအာအေးတော့ဒီလောကဒီပေါ့လို့ပဲတော့ပြောရတယ်ငါပါတတိတိအားတယ်ဟိုမရှိဘူးပေါင်းလေးတယောက်မွေးရတယ်ဘာမှသုံးစားမရတတိတိဂိမ်းစောလိုက်ဂိမ်းစောလိုက်စောလည်းမရဘူးအာဒီကိုမိမတော့တောင်းရမ်းနေရဘာစီတိုက်လိုက်တာအရင်ဝိုင်းရဲ့ကြောက်မှအီဘိုဆောပါနော် evening primrose ဝိုင်း 1000 mg ပါတယ်natural vitamin e 7.5 international unit ပါအမျိုးသမီးတွေယာစီမလာခင်ခံစားရတဲ့ရောဂါလက္ခဏာတက်တာကြီးရဲ့ပြီးဟိုရင်သားတောင့်တင်းတာလို့စီးသက်ကြိုက်တာလို့တက်တာကြီးဟောမျိုးသမီးလိုက်တဲ့ ibuprofen what
อีโปซอกเอ้เจื้อตินไหลดาเปลี่ยนจริงเหรอไอ้มาแล้วเลอีโปซอกนี่กูกูเวไปอ่ะกုံน้องมาเนี่ยตบไปตะละสะเลยเนี่ยหนีหยอดงางากูกูเนี่ยช่วยอยู่อะไรเนาะ